ပြည်ထောင်စုကမ္ဘာ့ရှိရေဖူးချင်ရာစတင်ပြီးကမ္ဘာ့ရှိသေးသုံးသက်ချက်များကိုတင်ပြပေးပါမယ်ပြီးခဲ့တဲ့တစ်ပတ်ကာလအတွင်းကမ္ဘာ့ရှိသေးဟာတအောင်ဆောက်ထောင်းတောင်းဝင်ချင်တဲ့စီးပွားရေးပါတယ်ပြီးခဲ့တဲ့တစ်ပတ်မှာအမေရိကန်ဒေတာတော်တော်များများမကောင်းရှင်အရေးကြီးဒေတာအချို့အချိန်မီထုတ်ပြန်နိုင်မှုမရှိခြင်းနဲ့ အတွင်းလုံးလဲခမန်းထားသလိုမတက်ခဲ့ခြင်းတွေကြောင့်ကမ္ဘာ့ရှိသေးဟာအမြင့်ဆုံးသေးထောင်သုံးဝါနှစ်ဆယ်ချောင်းထိသုံးရက်ဆက်အသားစီးမရှိတက်ခဲ့ပါတယ်။တာတာဘီနီနဲ့တောက်ချာနီတို့မှာတော့အတက်တန်သွားခဲ့ပြီးဆိုင်ဝေးအဖြစ်သာသိရှိနေခဲ့ပါတယ်။လာမယ့်ရက်တစ်တပတ်မှာသတိပြုရမယ့်ဖန်နမန်နဒီတာများကတော့အင်္ဂါနေ့ည9:00ခွဲချိန်မှာ ရှိတဲ့ဘက်ကထုတ်ပြန်ကြေညာခြင်းမရှိခဲ့တဲ့ resistant against ဇီးရန်များကတော့1320ဝန်းကျင်ဟာတပတ်တာမြေပွားအနေဇီးရန်ဖြစ်ပြီးဇီးတက်မယ်ဆိုရင်1385ဇီးရန်များဖြစ်ပါတယ်။ဆက်လက်ပြီးကမ္ဘာ့ရေနံစီးဒီဂျီတယ်ခွင့်ဝိုင်းသုံးသက်ချက်များကိုတင်ပြပေးပါမယ်။ ပြီးခဲ့တဲ့တစ်ပတ်ကအတွင်းကမ္ဘာ့ရေနံစီးဟာတစ်စီကို52.76နဲ့ဇီးပွေးခဲ့ပြီးအမြင့်ဆုံးဇီး55.0ခုအနည်းဆုံးဇီး82.0လေးတုံများအတွင်းရောင်းဝယ်ခဲ့ကြရာ55.0ခုနဲ့ဇီးပွေးသွားခဲ့ပါတယ်။ပြီးခဲ့တဲ့တစ်ပတ်အတွင်းအမေရိကန်ရေနံအများစုဈေးကွက်အတွေထုတ်ရောင်းမှုကြောင့်တင်းနှလာနေမှာရေနံစီးကျဆင်းခဲ့တော်လေဗီနီဇွဲလာရေနံကိစ္စကောင်းဆောင်မထိန်းချုပ်နိုင်မှုကြောင့်အင်ကာနီမစတင်
resistance ဒီမှာဆက်9ကြော်ပါမဆက်9တက်မှာ၄ခုနဲ့စီးပြီးသွားခဲ့ပါတယ်ရှင်းတစ်ပတ်အတွက်ကပ္ပရင်နဲ့ဒီရဲ့အရေးကြီးတဲ့တကယ်လေးတဲ့များတော့52တက်မှာ1ဝင်ခြင်းဟာတစ်ပတ်တာမပွင့်အလေစီတဲ့ဖြစ်ပြီးဈေးတက်မယ်ဆိုရင်52တက်မှာ6လေးတက်မှာ8ကို63တက်မှာ4တို့များလိုဟာဒီပြောင်းမဲ့ resistance အကန့်လေးတဲ့များဖြစ်ပါတယ်ဈေးကြမယ်ဆိုရင်52တက်မှာ66လေးတက်မှာ10လေးဈေးတက်မှာ2ကိုလိုဟာအရေးကြီးတဲ့